Janoroya Shanego, Jeju Abene Yara Pretamia, Anu Bibadi to Mashin, Sinepi do Tanliaro, Nuizika can who leave one, Loki Sali, Nakos, Matin Yajamashin. Mingla Vatami, Janoga Mandalay Tanti Taji, Jamede Mune, the city Yamani Taimare, Janoy Yamati and Dina Tadan Jangwe Shibare. Tanazanguema, Tawan Jare Sia Sia Mari Gabono, a Tajang, Yang Shui Gome Sunyan, Jangu Jangaria, who sent the wood to town. အဲ့လေအထက်တန်းပြအစင်ပေါ့နော်အဲ့ဆီယမလေးကြီးကြတော့2000နှုန်းနဲ့တောက်ခံနေပေါ့နော်တူကျွန်တော်တို့ရွာမှာတဲ့တောင်သူလုံးလုံးကန်ကြပြီးတော့လေယာမဲ့အငှားလိုက်ရတယ်ပေါ့နော်အဲ့ဒီလိုအငှားလိုက်တဲ့အခါမှာတရက်ကိုတဲ့ငွေကြီး6000ကျပ်ပဲရရှိပါတယ်တဲ့အဲ့တော့တဲ့အိမ်တိုင်းမှာကျောင်းသားနှစ်ဦးရှိမယ်ဆိုရင်အဲ့ဒီနေ့ရရှိတဲ့လောက်အားကငွေပေါ့နော်လောက်အားကငွေဟာကျောင်းနေတောက်ခံတဲ့ငွ
ตัวเนี่ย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 เนี
ကျွန်တော်တို့ကတော့ဒီနေ့ကျွန်တော်တို့ရဲ့ဒီအမျိုးသမီးရဲ့ဟိုဝန်ထမ်းတက္ကသိုလ်မှာတက်နေရပေါ့နော်ဒါကိုကဖေမြုပ်မှာတာဝန်ကျရတယ်ဒီကိုယ့်ရဲ့ចောင်းသားလေးတွေစီဝါချင်းတွေဘယ်လိုရှိလဲစသဖြင့်ပေါ့နော်အဲ့လိုမျိုးလေးနေနိနိုင်တောက်ခံတာမျိုးလုပ်တက်มาတယ်ပြီးတော့မထက်မနေရစနစ်မဟုတ်ပဲနဲ့ဒါတက်နိုင်တဲ့ចောင်းသားဆိုတော့ပူထဲပေါ့နော်မတက်နိုင်တဲ့ចောင်းသားဆိုမထက်
จ้ามาเลยนะเสร็จแล้วไปเจอเสียกรอบเวชีบ่เสียกรอบเวชีเข้ามาตรุษเลชิตเต็งเนี่ยเสียเลยยาวงาเจ้าเราชิบาร์เลยเลยไอ้ที่เข้ามาเลยตอนนั้นได้รู้ว่าเนาะเดี๋ยวกูจะเต็งสิบ่เสียกรอบเวชีเข้ามาตรุษเลชิตเต็งเนี่ยเสียเลยยาวงาเจ้าเราชิบาร์เลยเลยไอ้ที่เข้ามาเลยตอนนั้นได้รู้ว่าเนาะเดี๋ยวกูจะเต็งสิบ่เสียกรอบเวชีเข้ามาตรุษเลชิตเต็งเนี่ยเสียเลยยาวงาเจ้าเราชิบาร์เลยเลยไอ้ที่เข้ามาเลยตอนนั้นได้รู้
ကျွန်တော်တို့အနေနဲ့ဝန်ထမ်းဆိုလဲမများထည့်ရတယ်ပေါ့မတတ်နိုင်တဲ့ဝန်ထမ်းဆိုလဲဟိုဒါမထည့်ကျင်လဲရတယ်ထည့်မယ်ဆိုလဲအမောက်တစ်ခုပေါ့နော်အမောက်တစ်ခုရှော့ပေးတာမျိုးပေါ့အကောင်လုံးအဲ့လိုမျိုးတပြင်းညီတက်မှလိုက်တာမဟုတ်ပဲနဲ့ကိုနိုင်တဲ့လောက်ပေါ့ကိုစေတနာရှိတဲ့လောက်အဲ့လိုပုံစံမျိုးလေးနဲ့လုပ်ပေးမယ်ဆိုရင်ကောင်းမယ်ပေါ့နော်ဆီယာမတွေတို့ကမကတော့ကျင်လို
ငွေကြေးကောက်ခံခြင်းတွေကိုကျွန်မဟိုအပြစ်ပြောချင်တာမဟုတ်ပါဘူးเนาะဒါအရှင်းပြငွေကြေးကောက်ခံတဲ့ရှိရွက်ချက်ကလည်းဆရာဆရာမတွေထောက်ပံ့ဖို့ဖြစ်တဲ့အတွက်ဒါဘုဖြစ်တစ်ခုလို့ကျွန်မအနေနဲ့မပြောချင်ပါဘူးအဖြစ်ဆရာသမားဆိုတာကျွန်မတို့တန်ဖိုးရှိပါတယ်ကျွန်မတို့ဘဝတစ်လျှောက်လုံးကိုရရှိသင်ယူသွားမယ်အသက်ပညာတွေပေါ့နော်အသက်ပညာအသိပညာတွေသင်ကြားပေးရဆရာသမားတွေဖြစ်ပါတယ်ဒါကြောင့်မြန်မာနိုင်ငံဟာဆရာကြော့ပွဲလေးတွေကျင်းပပြုလုပ်တဲ့ခါမှာအင်မတန်ကိုမင်္ဂလာရှိပါတယ်နော်ဗုဒ္ဓဘာသာတရားရဲ့စီမင်းစည်းကမ်းနဲ့လည်းကိုက်နေရပေါ့နော်ဒါပေမဲ့ခေတ်ကာလအရဒါတယောက်နဲ့တယောက်ကြားထဲမှာအထင်လွဲမှုတွေပေါ့နော်အဲ့လိုမဖြစ်အောင်လို့ငွေကြေးအမောင့်ကန့်တတ်တဲ့ခါမှာဒါစေတနာရှိတဲ့လောက်ပဲဖြစ်စေအစဉ်ပြေးရဲ့လူကအမောင့်တစ်မျိုးထက်အစဉ်မပြေးရဲ့လူကြောင့်လည်းလျှော့ပြီးတော့ထက်စသဖြင့်ပေါ့နော်အဲ့လိုမျိုးလေးတွေဟိုနှိမ့်နိုင်လိုက်ကြမယ်ဆိုပို့ပြီးအစဉ်ပြေးမလို့ထင်ပါတယ်ရှင်မတရားငွေကြေးကောက်ခံနေရဆိုတော့တမျိုးပေါ့နော်ဒါပေမဲ့ဒီငွေကြေးကောက်ခံတဲ့အကြောင်းရင်းလေးကဟိုအရန်ဆိုးရတာမဟုတ်ပဲနဲ့ဆရာသမားတွေကိုခေါ်ရပြီးဖို့ဖြစ်တဲ့အတွက်ကျွန်မအနေနဲ့ဒါနှိမ့်နိုင်မှုလေးနဲ့ပဲလှုပ်ဆေးခြင်းနဲ့အတွက်အခုလိုတင်ပြတာဖြစ်ပါတယ်ရှင်တကယ်တော့မြေပြင်မှာဒီလိုမျိုးငွေကြေးကောက်ခံတဲ့ခေါင်းစဉ်လေးပေါ့နော်အများကြီးကျွန်မစီကိုစာရီရောက်ပါတယ်ကျွန်မအနေနဲ့အကုန်လုံးလည်းစုစည်းထားပါတယ်ရှင်ငွေကြေးကောက်ခံတဲ့ခါမှာသူကအခြေအနေမျိုးရှိရပေါ့ဒီလိုမျိုးဆရာကတော့ဝယ်နေပတ်သက်တဲ့ကိစ္စတွေနဲ့ကောက်ခံတာလည်းရှိသလိုအเจ้าမှရှိနေတဲ့အခက်အခဲတွေပေါ့နော်เจ้ามาสู่อคักแค่ญาสว่าရှိပါတယ်လိုအပ်ချက်တွေญาสว่าရှိပါတယ်အဲ့လိုလိုအပ်ချက်တွေကနိုင်ငံတော်ကချပြီးရဲ့ဘတ်ဂျက်နဲ့မလုံလောက်တဲ့ခါမှာဆရာဆရာမတွေလည်းအခက်ခဲတွေ့ရဲ့အဲ့လိုခက်ခဲတွေ့တော့သူကเจ้าသားမိပါတယ်အကူကြီးနဲ့ပဲဒီเจ้าလေးလဲပတ်နိုင်အောင်လို့လှုပ်ဆောင်ရတဲ့ကိစ္စတွေလည်းရှိရပါတော့တချို့အချို့အချို့တော့အကျင့်ပက်ဆရာမတွေကတော့ဒါငွေကြေးအမောက်ကိုญาสว่าကောက်ခံပြီးတော့ဒါကိုယ့်ရဲ့ကိုကြိုးတဲ့အသုံးပြုတာလည်းမရှိဘူးမဟုတ်ရှိတော့ရှိပါတယ်ဒါကတော့အချို့ပေါ့နော်အချို့အဲ့လိုလုပ်ပါတယ်ဒါပေမဲ့အများစုကတော့ဒီကိုယ့်ရဲ့เจ้าလေးကိုပုံမှန်လဲပတ်နိုင်ဖို့အတွက်ကိုစူးစမ်းနေရတဲ့အခြေအနေမြင်ရတဲ့နိုင်ငံတော်လူကြီးမင်းများအနေနဲ့ကလည်းမြန်မာနိုင်ငံမှာရှိတဲ့အခြေခံပညာကျောင်းတွေရဲ့လိုအပ်ချက်တွေကိုပေါ့နော်ဒီထက်ပိုပြီးဖြည့်ဆည်းပေးနိုင်အောင်ဟိုအခက်ခဲတွေပေါ့ပို့ပြီးတော့ကြီးကြီးစောင့်ရှောက်နိုင်အောင်လို့စီမံပေးတဲ့နယ်လို့ကျွန်မထင်ပါရှင်အချက်ကြရင်တော့ပို့ပြီးတော့အဆင်ပြေမယ်လို့ထင်ပါတယ်ကျောင်းတွေကိုအခုဆိုရင်လည်းဒါမြေပြင်မှာဆင်းပြီးတော့ကြီးကြီးနေတဲ့ပညာရေးဌာနလူတွေလည်းရှိပါတယ်ဒီလူတွေရဲ့အစီရင်ခံစာတွေလည်းရောက်ရှိမယ်လို့ထင်ပါရှင်ဒါလေးတွေမူတည်ပြီးတော့ဟိုနိုင်ငံတော်ရဲ့ပညာရေးဘတ်ဂျက်ကိုပေါ့တိုးတဲ့လည်းတိုးပေါ့နော်အဲ့လိုမျိုးတွေတော့လုပ်ပေးတဲ့လည်းလို့မြင်ပါရှင်ဒါတော့ကျွန်မအနေနဲ့အကောင့်ဘက်ကနေတော့အကြံပြုချက်ဖြစ်ပါတယ်
အစောပကနေပြီးတော့မြင်ကြည့်မယ်ဆိုတော့ဒီလိုမျိုးငွေကြေးကောက်ခံမှုတွေကလက်ရှိမှာမြေပြင်မှာပေါ့နော်ကျောင်းသားမိဘတွေအနေနဲ့ဝင်ပြီးတာခက်ခဲတာဖြစ်မယ်ဆိုတော့ကျောင်းဆရာဆရာမတွေပုံမှာမကောင်းမြင်တာဖြစ်လာနိုင်တယ်ပေါ့နော်ဒီလိုမျိုးကိစ္စတွေဖြစ်မယ်ဆိုတော့ကျောင်းသားအတွက်မကောင်းပါဘူးရှင်ဒါလေးတော့သတိပြုရမှာဖြစ်ပါတယ်ဒါကြောင့်မြေပြင်မှာငွေကြေးကောက်ခံမှုတွေဘာကြောင့်ဖြစ
ဒါဘာကြောက်ကောက်ခံရလဲဘာခက်ခဲရှိလို့လဲစသဖြင့်ပေါ့နော်အလိုနိုင်ငံတော်အနေနဲ့တရားကြည့်ပြီးတော့လိုအပ်တဲ့အခက်ခဲတွေကိုဖြေရှင်းပေးလိုက်မယ်ဆိုရင်ဆရာမရဲ့ပတ်စံကောက်ဆရာမလို့တော့ဘောရှင်ဟုတ်တယ်မလားအလိုမျိုးလေးပေါ့ကျွန်မပြောချင်တာလိုကိစ္စရလေးကိုစူးစမ်းပြီးပို့အတွက်ကျွန်မအနေနဲ့ဈားရရပဲတောင်းဆိုလိုပါရှင်ကျွန်မအနေနဲ့ပြည်သူတန်တင်ဆက်တဲ့အခါမှာအေးကျန်တော့အရေးင
go, people genet, Sandy the Zanshida, more people be as he, so be your Nimanga, the Yaga, people are the Sanali Pipashin. Lashi, Nancho Tankan Batima, Taiwari Nidan, Bientani Bare, and Yam Yibian Bago, Simiri, Gumlabo, Gagwebi, Taiwari, Kukan Gagwen Yade, Sham Yang Mat, Damrodamia Nedqua, Tananga Loma, Damrodamia, Saint Damajavane, Yay won that type. Tamrodari and Nama, Bidure Shibare, Tamrodari, Taipuera, Amyabi, Bidazurine, and Yazon, Joshens, and Nitana Jabazi, look, Bidu Atama, Nitazali, Pudalea Barishin. Bido, Piasha Kodile, Tamrodari, Nakana Nebri, Sashabi, Biende, Katain Kinney, and Sudamida, Pudaleba, Shan Yama, Diana, Niko, Mount Mamia, Bidumia Alole, Semiri, and Yazon Yambi, Mimi, Muya Nima, Midazuri, Joshua, Asians, or Amianzo, Mitana Jabazi, look, Sudamita, Putana, Sadi, Sam Yalabashin. Samanine, Disalu, Papia, Zanginga, Samaruha, Yamatamrone, Yamatamro Dario, Api, Shongini, Jare, Pidri, Yamias, or she is Rago, Dizzi, Genova. Samam Yamanangaha, Idan Suji to cook Chilasi Budra. Isan and Nanga dot cook Chilasi Budra. Yamatamro Daruye, that three tree bound Yazuan, Sika Kayade, Idan Suji Pipashin. ညီမတက်မတော်သားတွေဟာတမိုင်းအဆက်ဆက်မှာတက်ပြီးပြက်တီပြေဆုံးတဲ့တက်မတော်သားတွေအဖြစ်နဲ့တမိုင်းမှတ်တမ်းဝင်ပါရရှင်သူရဲကောင်းမြောင်များစွာလဲပေါ်ထွန်းခဲ့ပါတယ်ကျမတို့အခုလိုမျိုးအိတ်တဲ့အခါမှာခေါင်းပြပြအိတ်နိုင်အောင်မိသားစုတွေစုစုံလင်းတဲ့ပြည်ပြည်ရှင်ရှင်လေးနဲ့အောင်တက်မတော်သားတွေရှိရနေတိုက်ပွဲဝင်နေရတာဖြစ်ပါတယ်အဲ့ဒီလိုမှတိုက်ပွဲမဝင်နေဘူးဆိုရင်ကျမတို့နိုင်ငံ
ဒီလိုညင်းချမ်းရေးစပွဲပေါ်ခေါ်လာပြီးတော့လက်မှတ်ထိုးနိုင်မှုဆိုတာကစီးအတာစီရမှာဒါ Dilo ညင်းချမ်းရေးစပွဲပေါ်ခေါ်လာပြီးတော့လက်မှတ်ထိုးနိုင်မှုဆိုတာကစီးအတာစီရမှာဒါလုံနိုင်တဲ့အခွင့်အရေးဖြစ်တဲ့အတွက်မြန်မာတပ်မတော်ဟာဒီသဘုံလေးကိုနှိမ်နှင်းတဲ့ကိစ္စတွေကိုလည်းနှစ်ပေါင်းမြောက်များစွာစူးစမ်းပြီးလောက်ကန်ခဲ့ရပါတယ်အဲ့ဒီအတွက်လည်းမြန်မာတပ်မတော်သားများစွာဆုံးရှုံးမှုတွေကြုံတွေ့ခဲ့ရပါတယ်ရှင်မြန်မာတပ်မတော်သားတွေဟာအသက်ဆုံးရှုံးမှုအဖြစ်ခန္ဓာကိုယ်အ
တက်ဆိုင်တဲ့မိသားစုဝင်တွေတက်မိသားစုဝင်တွေပေါ့နော်မြန်မာတံတော်ကိုထောက်ခံအားပေးတဲ့အများပြည်သူတွေကိုအကြမ်းဖက်နှိပ်စက်ချင်တဲ့သူတွေနဲ့မြန်မာနိုင်ငံကိုတစားစီကွဲသွားအောင်လှုပ်ချင်တဲ့သူတွေကမြန်မာတံတော်နဲ့မြန်မာတံတော်ထောက်ခံတဲ့သူတွေပေါ့နော်အဆက်တကွဲအကျိုးနဲ့ဖြစ်စေမဲ့စကားလုံးတွေနဲ့ဆော်ကားတက်ခိုက်နေတဲ့အချင်းချင်းသွေးကွဲအောင်ပြောဆိုနေရဆိုတာကိုကျွန်မအနေနဲ့သတိမူသင့်ပါတယ်ရှင်ဒီလိုစကားလုံးတွေပေါ်မှာကျွန်မတို့စီမျောမသွားပဲနဲ့မြန်မာတံတော်နဲ့လက်ကိုမြင်းမြဲတွဲထားဖို့လိုပါတယ်ဒါမှသာအေဂျင့်နဲ့ပြိုကွဲခြင်းမရှိတဲ့ပြည်အောင်စုတစ်ခုကိုကျမတို့ကရရှိမှာဖြစ်ပါတယ်။မြမတက်မတော်ဟာဆိုရင်တက်မတော်သားပေါင်းမြောင်များစွာနဲ့ပေါ့နော်ဖွဲ့စည်းထားတယ်။တိုင်းသားပေါင်းစုံလည်းပါဝင်တယ်။ဒါကြောင့်မြမတက်မတော်မှာဆိုရင်အကျင့်ပြက်စစ်တီအချို့လည်းပါဝင်ပါတယ်ရှင့်။ဒီလိုမျိုးစစ်တီတွေဟာမြေပြင်မှာပြည်သူတွေအထင်မြင်လွဲမှားစေမယ့်ကိစ္စတွေလှုပ်ဆောင်တာလည်းရှိပါတယ်။ဒါလေးတော့မြမတက်မတော်အနေနဲ့တေချာစွာစစ်စစ်ပြီးတော့ဒီအရေးယူနိုင်အောင်ပေါ့နော်အရေးယူနိုင်အောင်ဒီတက်မတော်သားတွေရဲ့အကျင့်ပြက်မှုတွေကိုဖယ်ရှားနိုင်အောင်စူးစမ်းတင်ပါရှင့်။ဒါဆိုရင်မြမတက်မတော်နဲ့အများပြည်သူဟာပို့ပြီးတော့ရှင်ပတ်ချင်းနီးရဲ့အခြေအနေကိုရောက်လာမယ်လို့ကျွန်မအနေနဲ့ယုံကြည်ပါတယ်။တက်နဲ့ပြည်သူလက်တွဲညီနေတဲ့ကာလတွေဟာတိုင်းပြည်အေးချမ်းပါရှင်။တက်နဲ့ပြည်သူတွေးကွဲနေတဲ့ကာလတွေဟာအချင်းချင်းတက်ဖြတ်ချင်းတွေနဲ့တိုင်းပြည်ဟာစင်ပြီးတော့ကအနေရဲ့ဘေးကိုကြောက်ရောက်ပါတယ်။ဒါကြောင့်မြမတက်မတော်နဲ့ပြည်သူဟာဆိုရင်ချစ်ချီစည်းလုံးမှုရရှိဖို့လိုပါတယ်။ဒီလိုစည်းလုံးမှုမပြတ်အောင်လဲတက်မတော်ဘက်ကလည်းစူးစမ်းရမှာဖြစ်တယ်လို့တက်မတော်ဘက်မှာရှိတဲ့အားနဲ့ချက်တွေကိုလည်းပြင်ဆင်ရမှာဖြစ်ပါရှင်။
အဲ့ဒီလိုပါပဲအများပြည်သူဟာလဲတံမတော်သားများနဲ့တံမတော်သားများရဲ့မိသားစုဘဝတွေကိုနားလဲစာနာပေးဖို့လိုပါတယ်ရှင်ဒီလိုမျိုးဖက်ဖက်ကနေပြီးတော့ကျမတို့ပြည့်ပြည့်စုံစုံလိုက်ကြမယ်ဆိုရင်ကျမတို့ကိုမကောင်းမွန်တဲ့တံမတော်ကြီးလဲဖြစ်လာမှာဖြစ်တယ်လို့အများပြည်သူတွေ့လဲစိတ်အေးရရဲ့နေ့ရက်တွေရောက်လာမှာပါရှင်ဒီနေ့ကတော့ကျမအနေနဲ့စိတ်အေးဆန်းစေတဲ့ကုသိုလ်ဖြစ်စေစကားလေးပဲပြောဆ
ဒီနေ့ကျွန်မတို့ရဲ့ဒီလိုမျိုးအကြောင်းအရာတွေကိုတစ်ဖက်တည်းကြည့်တော့တာထွက်နေရတဲ့သူတွေရှိမယ်ဆိုတော့ပြောတတ်ဘူးပေါ့နော်ဒီလိုလူတွေကျွန်မအကြံပြုချင်တာကတော့ဒီလိုနဲ့မျိုးမှာကျွန်မတို့ရဲ့ရုပ်တောင်လာမကြည့်ပါနဲ့ရှင်ကိုယ့်ကိုယ်စိတ်အိတ်လိုက်တနေ့မှာနေပါအင်တာနက်လေးပိတ်ထားပါပေါ့နော်စိတ်မထားတတ်ဘူးဆိုပြောပါတယ်စိတ်မထားတတ်ဘူးဆိုရင်အင်တာနက်လေးပိတ်ပြီးတော့နေ
ဒီနေ့ကတော့ဒီနေ့ရဲ့အနေအထားအားလုံးကိုတက်မတော်သားတွေရင်ဆိုင်ဖြစ်ရှင်းနိုင်ပါစေ။တက်မတော်သားတွေအတွက်အင်အားဖြစ်စေမဲ့စကလုံးလေးတွေအင်အားဖြစ်စေမဲ့အားပေးထောက်ပံ့မှုတွေကိုလည်းအများပြည်သူတွေကပေးအပ်နိုင်ပါစေလို့ကျွန်မအနေနဲ့ဆုတောင်းမေတ္တာပို့သလိုက်ရပါတယ်ရှင်။